Thank you.
mondiale, la sua roba è vera, pure con la mondiale, la mondiale, la mondiale, Shikuba Ipeya
တေယမြတ်လွမ်းပါကဗတိစီတာပါတောတယံပါလတိဝကရံဝမစ္စရိယတိနံလလိတံတိဟိပုန်နိနုတေကာသမုခံအနေဇံဝန္ဓမိတပိညမဟံမုနေတံပါတောတယံနန္ဒေအခာ၌တက်လာသောပါလတိဝကရံဝတသစ္စာနိလူလင်ကဲ့သို့ယတိနံယဟံတော်တို့ဤမစ္စည်းအလယ်၌တိရိဖုံးချက်တည်းရိုးဖြင့်လာလိတံတင့်တယ်တော်မူ၏ထသောပုံနေနုသင်္ကာသမုခံလာပြေဝန်းနေတူသောရွှေမျက်နာတော်လည်းရှိတော်မူ၏ထသောအနေဇံတဏလည်းကင်းစင်တော်မူ၏ထသောတပိညုခတ်သိန်းတို့တရားတို့ကိုစေယံကုတယံဘုညံတော်မြတ်ဖြင့်ကိုတော်တိုင်းထိုးတွင်၍သိမြင်တော်မူပိဋ္ဌသောဓမ္မုနေနငါမအောင်မြင်ထိုးမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုအဟံဘုရားတပည့်တော်သည်မြင်ဘုရားတပည့်တော်တို့သည်နမေနမမြင်နမေနမမဣန္ဒိပရောလက်ကြံကိုဖြင့်ကြည်ုံညွတ်ခဲအာယုန်ဆက်၍ဥဒေညိုကျိုးလွန်မြန်နိုးလျက်ယူသေးစွာရှ िख ိုးတော်ပါဤမြတ်စွာဘုရားတကိန်ဒီဝမဟာရာဇတပိဟောတိတမာဂမောသာနံတင်္ဂတိပါဠိတိနာတပိဘဟုတင်္ဂမောဧတေနသေစေနသဝတိဟောတုတပိသူရောကောင်းလို့နဲ့တကိန်ဒီဝတကိန်ဧဝတကြိမ်တစ်ခါလောက်သာလျှင်တင်္ဂမောတွေ့ဆုံရာပေါင်းသင်လိုက်ရာချင်းသည်တာထုကောင်းမြလာပါပေ၏တာတင်္ဂတိထိုကဲ့သို့သူရောကောင်းလို့နဲ့တကြိမ်တစ်ခါလောက်တွေ့ဆုံရာပေါင်းသင်လိုက်ရာချင်းသည်နံပုဂ္ဂလံထိုပုဂ္ဂိုလ်ကိုပါဠိတိအမြဲတပြတ်ဆုံးရှုံး၍နေပါပေ၏အတ္တပိမသူတော်တို့နှင့်ဘဟုအခြေများစွာသင်္ကမောတွေ့ဆုံရာပေါင်းသေးရခြင်းဒိနာပါဠိတိမဆောင်လျှောက်နိုင်ပါခြင်းဧတေနသေစေနဤသစ္စာစကားချော့တုဝတိဟောတုတတဝရတွေချမ်းသာကြပါစေကုန်တည်းတပိရိဝသမာတိတတပိကုပိဏသရဝံတတံတတမမေညာယတပ္ပဒုက္ခပမုဇ္ဇတိဧကေနတေစေနတုဝတိဟောတုတပိရိဝသူရောကောင်းတို့နှင့်နာလျင်သမာတိထဘောင်းပေါ်ရာ၏တပိသူရောကောင်းတို့နှင့်တတဝံအတုသောအတုလာအတုစအတုနိမှုကိုကုပိထပြုရာ၏တတံသူရောကောင်းတို့ဤတတမသူရောကောင်းတရားကိုဉာဏ်ယသိ၍ဧညာယမိမိစိမ်မှာကောင်းစွာအားထုတ်၍ပြည်တည်ရှိတော်တေယောမြင့်မြတ်သည်ဟောတိဖြစ်ပါပိယောယုမာလီနာဟောတိမဖြစ်ပါလေတပိရိဝသူရောကောင်းတို့နှင့်သာလျှင်တမာတိထဘောင်းပေါ်ရာ၏တပိသူရောကောင်းတို့နှင့်တန်တော်အတုသောအတုလာအတုစအတုနေမှုကိုကုပ်ပိထပြုရာ၏တတံသူရောကောင်းတို့၏တတ္တမသူရောကောင်းတရားကိုဉာဏ်ယာသိ၍ဧညာယမိမိစိမ်မှာကောင်းစွာအားထုတ်၍အရဟတ္တဘုရောတိမြင်နေရှိတော်တပ္ပဒုက္ခအလုံးစုံသောဘုဆင်းရဲ့ပေဒုက္ခအပေါင်းတို့မှာပမုတ်စတိကျင်းလို့ရပါပြီဧတေနတိစေနဤသစ္စာစကားချော့တုဝတိဟောတုတတဝတတွေချမ်းသာကြပါစေကုန်တည်းဘဝေတယံတိဧတေနတိစေနတုဝတိဟောတုသူစိတ်ကြအလွန်တရားဆန်းကျေစွာပြုလုပ်အပ်ကုန်သောရာဇရထံမင်းစီယထာတို့သည်စီရန်ဒီဆွေမြေယွင်ဩမေညာယေကုန်၏အထောထုမတပါ
Tariyanti tutu mangaruye khanya kudilebe. Saran suyye yoye omenye do upeti kayao ya babe. Tadam turo gongru itatamien sa turo gongde adika. Saran suyye yoye omenye do na upeti pedo akama makayao baje. Tadama tujong tanda piyasa miyasa tong tong pinyasi turo gongru di. Tapi tuan kau dia go, tapi tu dari serva bodi bagi ada yang tungsa konapa? Mereka pun dia ni bandia dihudo tuan kau dia rugu, pawai dia ni nilu ayam cima no muda rugu. Ini nanti si na itu saja gajo, tuan tihodu tak dapat duit china jawa si gundri. ตุตะโตมาสัจเทมาลาวะเนี่ยเนี่ยสวดยาโหเนี่ยเตียรี่ว่าตุรโกงนี่เนี่ยตะจีนตะคาแล้วด้วยสงฆ์บ้องเตนไล่อ่ะรู้มั้ยရှင်อะเมตัญญะเดตุรโกงเนี่ยมาอเมญสงฆ์อ่ะรอเมญสวดพญาบ่เมญสวดพญาเนี่ยตะจีนตะคาแล้วด้วยสงฆ์บ้องเตนไล่อ่ะเมญสวดพญาโหสีกะไล่อ่ะรู้จีนอยู่ไล่อ่ะ ဒီဘဝနေနဲ့ပြောင်းနေပြည်နေတော့တာဘာဖြစ်တတန်ရာတို့ကောင်းရချမ်းသာသွားတဲ့တာဒကအများကြီးပါပဲဒေသနာတော်ရဲ့မှာအများကြီးပဲမထကုံတတိတို့စန္ဒာလီပုံလေးမာကြီးတို့သုတိပြတ်တေတေဂာနေကြမှာသုတိပြတ်တေတေဂာနေကြမှာစန္ဒာလီပုံလေးမာကြီးမိစ္ဆာဒိဋ္ဌိရင်ဘုရားတရားတန်တော်ဟုတ်ကိုယ်ပဲစိတ်ကတာမဟုတ်ဘူး။ဘုံမင်းရဲ့ရောနေပြီ။နောက်ဆုံးအချိန်ရောက်နေသုတိပြတ်တွေသေးတော့။အာမဒါနတိလာဘာဝနာဘာမှမရှိခဲ့ဘူး။အယူဆအလေအမှားအဲ့ဒါမြတ်စွာဘုရားမာလူနာတော်အမတန်တနာတော်မူသောအားကြီးဒီတမာကြီးမကြခင်ပဲသေးတော့မယ်သေလို့ရှိရင်လည်းပဲဘာကုသို့မှမရှိဘူး။သေရင်တော့ရဲ့ကြတော့မှာပဲ။ အဲ့ဒါနဲ့တနာတော်မူတဲ့အဲ့ရှင်မောက္ကလံခေါ်ပြီးတော့မြတ်စွာဘုရားနဲ့တနာတော်အရှင်မြတ်ကြီးအဲ့ဒီဓမ္မအိဒါနဲ့နန်တဲ့ကြွားအဲ့ဒါဓမ္မအိဒါနဲ့နန်တဲ့ကြွားပဲနဲ့သူကမိစ္ဆာဒိဋ္ဌိဆိုတော့မြတ်စွာဘုရားကိုကြည်ညိုဝါမှရှိခိုးဝါမှမသိဒီတိုင်းမနေတာအဲ့ဒါရှင်မောက္ကလံကမြတ်စွာဘုရားရဲ့စိတ်အလိုကိုသိတာနဲ့ပဲဩော်ဒီဓမ္မအိဒါကြောင့်သေတော့မှာပဲသေတဲ့အခါကျမရ
မဒတနာလို့ဒါနဲ့ရှင်ဘောဂလန်နဲ့ပုံငါမျိုးဆိုတော့အဲ့ဒီကမာကြီးကိုမြတ်စွာဘုရားကိုရှုကိုခိုင်းတာကြီးညိုလို့မဟုတ်ပါဘူးကြလောက်ကြီးဒီပုံငါမျိုးချင်းဆိုတော့ပြောတော့နားထောင်ပါတယ်ဒါနဲ့မြတ်စွာဘုရားကိုရှုကိုအဲ့လိုရှုကိုတော့မှကုသိုလ်ရတော့ဒါလောက်ဆိုတော်တော့ပြီတရားနဲ့ဟောလို့မရအဲ့ဒါဆီကိုဆက်ကြွားသွားအဲ့တော့လည်းဟိုတောင်းဒီတောင်းတောင်းမှုပေါ့လေအဲ့ဒါဆက်သွားတော့နွားခွေကြလိုက်တယ်သေရောအဲ့ဒါမြတ်စွာဘုရားကိုရှုခိုးတဲ့ကုသိုလ်ကြောင့်နတ်ပြည်မှာနတ်သမီးတော်ဖြစ်တယ်ဒါဝိညာဉ်အဲ့ဒါပါလေတစ်ချိန်တစ်ခါလောက်ကလေးတွေ့ုံနဲ့ကျိုးများတော့နောက်ဓမ္မပဒတဲ့မှာပဲမထကုံတည်းဒီလိုအောင်လို့မကြခဏကြားအနာရမှာမထကုံတည်းသရုပ်သားသူ့ဖျားဆင်းမကုတော့အဖြစ်နေတဲ့ယောဂအကျွမ်းသုတိပြည့်ပြည့်တည်တော့မယ်ရသော်ဗျာလောကသုံးပါးကိုအမြဲတမ်းကြည့်နေတဲ့အခါကျတော့သူမှလည်းပါကုသိုလ်မှမရှိဘူးတည်တော့ပဲကြတော့မှအမတန်တနာရာနဲ့ပဲရသော်ဗျာယောဂီတို့ချောပွားကုန်မျိုးပြီးတော့သူမြင်တော့တဲ့သူအိမ်ရှိရနဲ့ဖြတ်ပြီးတော့ဆုံးခံကြွရသော်ဗျာကိုချီးညိုတဲ့စိတ်တွေပေါ်စေချင်လို့သုတိပြည့်ပြည့်တည်ဖို့ကန့်နေပြီလက်အုပ်တော်မှာဘောင်းဘောင်းမချိနိုင်တော့မြတ်စွာဘုရားကိုချီးကျူးနေတော့မြတ်စွာဘုရားလည်းကြွရတော့မကြခင်မဲ့သူလည်းသုတိပြတ်ကျေတေလို့သုတိပြတ်ကျေတေလို့နတ်ပြည်မှာမထကုံတလီညတ်သားဘောဖြစ်တယ်မြတ်စွာဘုရားရှင်မလာပြီးတော့တရားနာတော့ဟောသောတာပန်ဖြစ်သွားတယ်သူတော်ကောင်းတွေတစ်ချိန်တစ်ခါတော့ခလေးတွေ့လိုက်ရပေါင်းသိမ့်လိုက်ရအမတန်ချိုးများတာပဲတတန်လျာလို့
ောင်းသားချမ်းသာသွားတယ်ဘယ်ပြန်မကြဘူးဒါကြောင့်မလို့မြတ်စွာဘုရားကတပ္ပိရေဝတမသေးထဉာဏ်ချင်းဒီလိုအောင်နေနဲ့ပေါင်းတဲ့ညမိဝဲကြစိတ်ကြကြတာတော်ရှင်ရဲ့ပြင့်ပြင်ကြီးတရားကမနဲ့ပေါင်းလာလို့ဒါနာလို့ထုံးလာနေလို့အဲ့တော့ရှင်ရတဲ့စိက္ခာကွန်ရတရားနာကွန်ရအမတန်အရတော်တာအယရဏမြတ်သောဘုရားစိက္ခာတာဟာဉာဏ်ရှိသူတော်ကောင်းတွေဒီဝဲစိက္ခာရတော့ဉာဏ်ရှိသူတော်ကောင်းတွေကိုဒီဝဲစိက္ခာကြားတဲ့သူတော်ဒုက္ခဒုစအတ္တနေမှုကိုကုတ်ဝေထပြုရ၏တဏ္ဍာယရဏမြတ်သောဘုရားနဲ့နိနိကကအငြိမ်းရန်နေပြီးတော့အငြိမ်းအနတိယဘာဝရယ်လုံနိုင်အကောင်းဆုံးပဲအလူဘဝခန္ဓာလေးပဲမကြာခင်တရားတော်အတိတ်ကမှာယန္တသောဘဘုက္ခုရှိကြဒါနတိယဘာဝရယ်ကုသိုလ်များပါတော့ဘဝအတွက်နောင်လာတဲ့ဘဝလေးအတွက်ထောက်ပံ့ရအကောင်းဆုံးကတော့ပညာဉာဏ်ရရအကောင်းဆုံးပေါ့ဒါမျိုးတတ်နိုင်တဲ့များရှိကြဖို့လိုတယ်ပညာရှိသူတော်ကောင်းတွေဒီပဲရှိကြလို့ရှိမြင့်မြတ်ဒီဟောဒီဖြစ်ဗာပြောယုံပါရင်နာဟောဒီမဖြစ်ပါဘူး။ဘုရားရှင်ဒီတော်ကောင်းဒီပြွဲစိတ်တဲ့အခါကျတော့ဘုရားရှင်ဒီတော်ကောင်းဒီကောင်းမြတ်တဲ့စိတ်တဲ့အကျင့်နဲ့မိမိဉာဏ်ကတဖြည်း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 ပြုဆက်လာတာ။သီလသမာဓိပညာဘုရားရှင်ဒီတော်ကောင်းလေးဆိုတဲ့သီလလေးနဲ့ကျင့်ကြတဲ့သမာဓိလေးနဲ့ကျူးသားကြတဲ့ပညာလေးရအောင်ကျူးသားကြ။အဲ့ဒါသီလသမာဓိပညာတဲ့တဲ့ကူးလာတော့တစင်းနဲ့တစင်းမြင်လာတယ်မယုံညာဘူးဘုရားပေါ်ကြီးကျင်းပါယခင်သူတော်ကောင်းတွေအကုန်လုံးပေါ်တော်ဆုပေါင်းဓမ္မဒါနတွေပြုကြမျော်မြင်ရှိတဲ့သူတော်ကောင်းတွေဆုပေါင်းဘုဒ္ဓဘာဝတွေလုပ်တဲ့အခါကျတော့ဘုဒ္ဓဘာဝတွေတိုးတိုးလာအတိညာပညာတွေလည်းတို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 းလာမြင့်မြတ်တဲ့မြင့်မြတ်လာမယုံညာဘူးဉာဏ်ရှိသူတော်ကောင်းတွေကိုပေါင်းသိလို့ရှိရင်မြင့်မြတ်ရုံမျိုးမဟုတ်ဘူး။လူပညာတိလူချမ်းသာတချမ်းသာတွေဖြစ်ရရုံမျိုးမဟုတ်ဘူး။လူမြင့်တဲ့ဖြစ်ရရုံမျိုးမကဘူး။နောက်ပြီးဆုံးနိဗ္ဗာန်အချီရောက်စီနိုင်တယ်။ဉာဏ်ရှိသူတော်ကောင်းတွေနဲ့ပေါင်းသိပဲပြီးဝဲစိကပဲဆိုလို့ရှိရင်အဲ့ဒါမြတ်ပုံဉာဏ်နိဗ္ဗာန်ကြီးအကုန်လုံးအကျိုးအပြည့်ဟောအကုန်များနိုင်။ကလျာဏမကြသံဗရာအရေးကြီးဆုံးပဲ။သဗ္ဗိတုပ္ပနေတ္တယဆက်သဗ္ဗိတသံတေဝဒုပ္ပဘေပညာရှိသူတော်ကောင်းတွေဒီဝဲစိတ်ကြလို့ရှိရင်ကျန်တဲ့လောကီရောလောကုတ္တရာကောင်းတွေချမ်းသာတွေအကုန်လုံးကိုပြည့်စုံစေနိုင်တယ်။အဲဒါကြောင့်ပညာရှိသူတော်ကောင်းတွေဒီဝဲစိတ်ကကိုမင်္ဂလာတုံမှာလည်းဟောတာပါဏိတ္တဉ္စတေဝနာ။အဲလိုပညာရှိသူတော်ကောင်းတွေဒီဝဲစိတ်ကတဲ့လေဆိုတော့လူမိုက်တွေကိုရှောင်သိတယ်ဘတ်တေဟောတာမင်္ဂလာပြုအတေဝနာစဘာလနာဒီမိုက်တွေကိုအာဟုတွေလုံးတဲ့ပုဂ္ဂိုလ်တွေသူစရိုက်တွေလုံးတဲ့ပုဂ္ဂိုလ်တွေအမြဲတမ်းအများကိုအများရဲ့အနောက်ရှေ့ပေါ့အများဒုက္ခရောက်ဆောရတဲ့ပုဂ္ဂိုလ်တွေဒီမိုက်တွေတရားမှတရားမှသံဃာမှမသိအနတ္တကဘဝနဲ့ဘာမှမလို့တကြီးကိုလည်းယုံတရားမှမသိမိဘတွေကိုလည်းပြန်ပြီးယုံတည်တည်လို့ပြောမှမသိအဲတော့လောကဒုက္ခမောဟတွေအာကြီးပြီးအာကုသို့လုပ်နေတယ်လူမိုက်မကောင်းတဲ့ကြံမကောင်းတာပြောမကောင်းတာလုပ်နေတဲ့ပုဂ္ဂိုလ်အဲ့ဒါရှောင်ချင်ရပဲတဲ့မင်္ဂလာတို့ကဘုရားမဟုတ်တော့ဒီညာရှိသူတော်ကောင်းတွေကြတော့မိဝဲစိတ်ကြရမယ်ဘုရားတဲ့ဘုရားလည်းတဲ့ပုဂ္ဂိုလ်တွေကဘုရားကမင်္ဂလာပဲဒီလိုမင်္ဂလာပဲတရားနာလို့ဆိုတာမင်္ဂလာပဲနောက်တခါမင်းကြီးယထာဘလုံးဆံပြအိုးတော်ကြလေသည်ခန္ဓာကိုယ်လည်းဤသူပဲမလွဲပူရပညာရှင်များတိတရားအိုးတော်မရှိပြီပညာရှင်များမြတ်တရားမှတ်သားချင်းဝန်မင်းကြီးယထာရဲ့အခိုင်အမာတွေလုတ်ထားပြီးတဲ့တိကျပြောတော့တာအဲ့ဒီလိုပဲဒီခန္ဓာကိုယ်ရဲ့တိကျပူကြမနာကြသေးကြသူတော်ကောင်းတွေတိထားတဲ့တရားတော့ဘယ်တော့မှဘူးပါတယ်မရှိဘူးကြာလူကောင်းတွေဟောင်းနေတဲ့အခုသူတော်ကောင်းတို့မနေ့တော်လည်းဒါနတွေပြည့်ရတရားတွေနာကြဟိုးနှစ်တွေဟိုးနှစ်တွေတော့လည်းသူတော်ကောင်းတွေလုပ်ခဲ့ကြ
ဒီဒါနသီလဘာဝနာသူတော်ကောင်းတရားတွေပြန်တွေးလိုက်ဘုံမတော်ဘူးကြာလီကောင်းနေတယ်ဟောင်းနေတဲ့တတ္ထမသူတော်တရားတွေဘရောမအိုးသွားတယ်မရှိဘူးလိုက်ပြီးတော့အကျိုးပေးမှာပဲတရားနေရာလုံးဒါနနဲ့ပတ်သက်တဲ့အကျိုးတွေသီလနဲ့ပတ်သက်တဲ့အကျိုးတွေသမဏနဲ့ပတ်သက်တဲ့အကျိုးတွေဝိပဿနာနဲ့ပတ်သက်တဲ့အကျိုးတွေအကျိုးတရားတွေလိုက်ပြီးတော့ကောင်းကျိုးချမ်းသာတွေပေးမယ်ဆက်ပြီးတော့တော်တော်များများအားထုတ်နိုင်ပဲဆိုရင်မညံပုံညာနိဗ္ဗာန်တည်ရောက်စေနိုင်လေဒီတရားတွေမှန်ကန်တဲ့အတွက်ကြောင့်မြန်မာနိုင်ငံလူနိုင်ငံသားတွေကဘာသူကဘာသားတွေအကုန်လုံးချမ်းသာကြပါစေဒီလိုဆိုလို့ဖြစ်ပါဒီနေ့တိတရားအစင်းနဲ့ကျင့်တရားအစင်းနဲ့တရားတော်ဟာမရှိမနိကေမှာကနကမောက္ကလနာပုံသားတော်မြတ်စွာဘုရားဟောတယ်ရသဗျာပုပ္ပါယံကြောင့်မှသတင်းသုံးသင်ခြင်းကမှာတိပုံနာရောက်လာပုံနာရောက်လာပြီးတော့မြတ်စွာဘုရားဝေးလျှောက်လာမြတ်စွာဘုရားဝိတာကပြတ်တဲ့ပုပ္ပါယံကြောင့်မှာဘိုးဘိုးဒီကားနေပြောဒီအပေါ်အထိအစင်စင်ကြောင့်ပြုလုပ်ထားတာအစင်စင်လုပ်ငန်းစဉ်ရှိပါတယ်ဘုရားတပည့်တို့ဘေးရင်တင်တဲ့အခါမှာလည်းပဲအစင့်စင့်တင်ပေးပါလား။နောက်တပည့်တို့ကနန်းတင်ချာတင်တဲ့အခါမှာလည်းအစင့်စင့်ပေါ်ကနန်းတင်ချာတင်ပေးတာရှိပါလား။အဲဒီလိုပဲရှင်ဘုရားရဲ့သာသနာမှာအဆုံးအမမြတ်စွာဘုရားရဲ့အဆုံးအမသာသနာမှာအဲဒီလိုအစင့်စင့်တင်ချာပေးတာလည်းရှိပါလားဘုရား။အမြတ်စွာဘုရားရှိပါတယ်ဆင်းရဲတင်ပြပေးတာရှိပါတယ်အဲဒီလိုလိုကနတကြတင်ကြတဲ့အခါမှာလည်းအဆင်နဲ့ရှိတယ်လို့ရှင်ပြရဲ့သာသနာမှာအဆင်နဲ့တင်ပြမှုတွေရှိပါသလားအဲဒါဆိုပြတာအားလို့သာသနာမှာလည်းပဲအဖေရဲ့သာသနာမှာလည်းပဲသာသနာဘောင်ဝင်ရောက်လာမယ်သာသနာလူတရားတွေကျူးသာအထောက်မယ်အဲဒီလိုရောက်လာတဲ့ပုဂ္ဂိုလ်တွေအဆင်နဲ့တင်ပြမှုတွေရှိတယ်ယသော်ပြောပြန်ပြီးတော့ပြင်ကြားရှင်တရားမူရပါလေလေဆိုတော့ညစွာဘုရားဥမာပေးတယ်။ဥမာအာဇာနည်မျိုးတကောင်ရလို့ရှိရင်ဘုရားဟောသူပချက်ခွန်ဟာစပြီးတရားနောက်ရှင်စစ်ရှင်စစ်တင်ပြပေးတယ်လို့အာဇာနည်စိတ်ချက်ရှိတဲ့မျိုးကောင်းလားမျိုးကောင်းသမီးတွေလူဝင်နဲ့ပဲဖြစ်ဖြစ်ရဟန်းဝင်နဲ့ပဲဖြစ်ဖြစ်ညစွာဘုရားရဲ့အဆုံးအမကိုလိုက်လာကြင်ကြံကျိုးကိုအားထုတ်တော့မယ်ဌာနဘောင်ဖြစ်စီတော့ဟုတ်အမရောရှင်ရဲ့ဒေထံစိကြလာတဲ့လူဖြစ်စေဥပဒကဖြစ်စေဥပဒိကဖြစ်စေသာနာ့ဘောင်ရောက်လာတဲ့ပုဂ္ဂိုလ်ဖြစ်စေကျင့်ကြံကြိုးကိုအားထုတ်တော့မယ်ဆိုလို့ရှိရင်အစစ်စစ်တင်ကြပေးတယ်အဲ့တော့အစစ်စစ်တင်ကြပေးတာကိုမတော်ရည်ဘာဖြစ်လို့လဲလို့အစစ်စစ်တင်ကြပေးရတာလဲဒီမှာအစစ်စစ်တင်ကြပေးတာဟာရှင်ရဲ့ဒုက္ခတွေကအစစ်စစ်လွတ်မြောက်စေခြင်းလို့အစင်းတဲ့သိစရာလေးကျင့်စရာလေးမြတ်စွာဘုရားသင်ကြားပြီ။ဆင်းရဲတဲ့အကြီးကျယ်ဆင်းရဲကအပေလေးပါဒုက္ခ။အပေလေးပါဒုက္ခဒီလိုမျိုးလို့ရှင်ဒုက္ခ။နောက်ပြီးနတ်ဒုက္ခ၊မြမဒုက္ခ။သုံးတဲ့ဘုံမှာကျင့်နေရတဲ့ဒုက္ခအစင်းစင်ပေါ်။အမရန်ဆင်းရဲတဲ့အောက်ပိုင်းတန္တရာဒုက္ခတွေမှလုံမြောက်အောင်ဒီကတမာရင်ပညာအစစ်နဲ့သင်ပေးလိုက်တဲ့အခါဒါနသီလဘာဝနာတွေလုပ်လို့ကုသိုလ်ကောင်းမှုတွေအားကောင်းလာတဲ့အရိယမတ္တစစ်ဘုရောဘောင်းတရားတွေဆက်လက်ကျင့်ကြံကြိုးကိုအားထုတ်လို့ဩသောတပတိမဉ္ဇဏ်ပူဇော်ရပြီဆိုရင်အပေလေးပါးဒုက္ခတွေမှလွတ်သွားပေလေးပါးဒုက္ခလွတ်ပေတဲ့ကာမဒုက္ခတွေဇာတိကာမတုတိခုနဘုံလာလူပြည့်ရဲ့တက်6ချက်ကာမစိတ်ကမကုန်သေးတော့အဲကာမနဲ့ပတ်သက်တဲ့ဒုက္ခတွေအများကြီးပဲရှိကြသေးတယ်အဲတော့ဆက်ပြီးသင်ကြားပြတဲ့အခါကျတော့တက္ကရာကံတို့အနာဂါမိမဉ္ဇဏ်ဘုံညာရသွားပြီဆိုရင်ကာမနဲ့ပတ်သက်တဲ့ဒုက္ခတွေလွတ်ပြောက်သွားပြီဒါပေမဲ့တော့
ဘဝရာဂတို့မာနတို့အဝိဇ္ဇာတို့အဲ့ဒီကိလေသာနဲ့အတူမြမာဘဝဒုက္ခကြံလေသုတဝတ္တနာဘုံမှာအနာဂတ်မြမာဤတွားဖြစ်ကြအဲ့ဒီမှာလည်းဟန္တာဖြစ်ကြလည်းရှိရအဲ့တော့ဘဝတဏ္ဏမကုန်သေးတဲ့အတွေ့ဂျမဘဝဂျမဒုက္ခကြံလေအဲ့တော့အစဉ်ဆက်သက်ပြီးလိုက်တဲ့အခါကျတော့အဝိဇ္ဇာတို့မာနတို့ဘဝရာဂတို့အကိလေသာတွေညှင်းဆက်သွားပြီဆိုရင်ယဟန္တာဖြစ်သွားတယ်အယံအဖြစ်သွားလို့သုတိတ္တေပြိဋိမံသံမီဆိုလို့ရှိရင်ဒုက္ခခတ်သိအကုန်လုံးကြီးသွားတယ်အစစ်စစ်စဉ်းစဉ်သိစီရာတွေကိုသိအောင်ကျင့်သိကျင့်ရတဲ့တရားတွေကိုကျင့်နိုင်အောင်သင်ကြားပေးတာဟာအဓိကကဒုက္ခတွေမှလွတ်ရောက်ဖို့အဘယ်စင်းဒုက္ခမှလွတ်ရောက်ဖို့ကာမဒုက္ခတွေမှာလွတ်ရောက်ဖို့ကာမဒုက္ခတွေခုနကဘောအာနောက်တစ်ခါဗျမဘဝမှာလွတ်ရောက်ဖို့ဘဝမှာမြတ်ဒုက္ခသစ္စာဒုက္ခတွေမှာလွတ်ရောက်ဖို့ဒါကတော့တန္တရာနဲ့ပတ်သက်လို့အောက်တန္တရာအလဲတန္တရာအချက်တန္တရာအောက်တန္တရာကအပင်လေးပါးပေါ့အလဲတန္တရာကလူကြီးမြတ်ကြီးပေါ့အချက်တန္တရာကဗျမ20ပေါ့အောက်တန္တရာကလည်းဒုညောက်အောင်အမှန်တန်ကြီးကျယ်တဲ့ဆင်းရဲဒုက္ခတွေမှဒုညောက်အောင်အလေတန္တရာဖြစ်တဲ့လူကြီးများဒီမှာကာမနဲ့ပတ်သက်တဲ့ဒုက္ခတွေမှဒုညောက်အောင်နောက်တစ်ခါမြမ20မြမနဲ့ပတ်သက်တဲ့ဘဝရာဂဒုက္ခတွေမှဒုညောက်အောင်ဒုက္ခတွေအစင်းစင်ဒုညောက်အောင်အစင်းစင်သင်ကြားပေးရတယ်နောက်တနည်းအနေနဲ့ပြောမယ်ဆိုလို့ရှိရင်ပစ္စုပ္ပန်မှာတွေ့ကြုံရတဲ့ဒုက္ခတွေမှလွန်မြောက်အောင်ဓမ္မလိုမှာတွေ့တဲ့ဒုက္ခတွေမှလွန်မြောက်အောင်နောက်တစ်ခါဇာတိဇရာမရဏအစရှိတဲ့တဏ္ဍာလေရတဲ့ဒုက္ခတွေမှလွန်မြောက်အောင်ဒုက္ခတွေအစစ်စစ်လွန်မြောက်တပည့်ကျွေးဆွေးညာတော်ကြီးနဲ့တင်ပေးနောက်တနည်းပြောမယ်ဆိုရင်အကြီးအကျယ်ဒုက္ခတွေမှလွန်မြောက်အောင်အလေအလတ်ဒုက္ခတွေမှလွန်မြောက်အောင်တိမ်မွေ့တဲ့ဒုက္ခတွေမှလွန်မြောက်အောင်အစဉ်စဉ်သိစရာတွေကိုသိအောင်ကျင့်သိကျင့်တတ်ရာတွေကိုကျင့်တတ်အောင်ရသော်ဗျာသင်ကြားပေးတယ်သင်ကြားပေးတဲ့ကာလခဏလေး45နှစ်ပဲသင်ကြားမယ်အရင်လေးတဲ့ငါနဲ့တင်ကြဖို့အတွက်ကျင့်လိုက်ရတာလေးတင်ရှင်တဲ့ကဘာတဲ့တတ်တော်ရဲ့အကျိုးကိုအတုံးရှိဆောင်ရလို့အမြင့်သာခံလဲရတာလေးအတင်ရှင်တဲ့ကဘာတဲ့ဒါနအစရှိရဲ့ပါရမီဆေဘာအပြားသုံးတဲ့ရှိရာကာလဘာဝနာအချာရွေးခြင်းဏိရန္တရဘာဝနာဘဝမချဆက်တဲ့ခြင်းနိရဝတ္တိတဘာဝနာအကျွင်းကြံမရှိဒါနတိလဘာဝနာအကုန်လုံးအကျွင်းကြံမရှိခြင်းအဘိရတိဘာဝနာအလုံးဝိလုံးတစ်ချိတ်စွာခြင်းရတယ်တက္ကိစ္စဘာဝနာလည်းထည့်ရတယ်ရိုးရိုးသေးခြင်းရအဘိရတိဘာဝနာပါရမီဖြည့်တဲ့အခါမဖြည့်ခြင်းဖြည့်ခြင်းမလုံခြင်းလုံခြင်းစိတ်မပတာပါဒါလို့မဟုတ်ဘူးလက္ခဏာတစ်ပတ်ကဖျားဖြစ်တော်မဲ့အတိုင်းမွတ်မွတ်လျော်လျော်နှိမ့်နှိမ့်ချိုက်ချိုက်ဒါနအစရှိတဲ့ပါပြီးတော်ကိုဖြည့်ခြင်းအဲ့တော့ဘယ်အတွက်လဲဆိုတော့ဒီတရားတော်ရပြောမယ်ဆိုရင်တတ္တဝါတွေသိစရာတွေကိုသိအောင်ကျင့်သိကျင့်တဲ့တရားတွေကိုကျင့်ကြအောင်လုံမြောက်တဲ့လုံမြောက်ထိုက်တဲ့ဒုက္ခတွေမှလုံမြောက်အောင်ရသော်ဗျာအနိတာခံပြီးပါပြီးတွေဖြည့်ခဲ့အနိတာခံပါပြီးတွေဖြည့်ခဲ့ပြီးတော့လေတဲ့ငါဘောမှာမနာမနေတန်းတော်ကျော်အချိန်လေးပဲမြေဥကျန်၆တရားရေ၁၀ရာလောက်ရှိတရားတွေဟောရယဟပရိသတ်တရားတွေဟောတရားတွေပေးကမ္မထာနေပေးမေးရမေးခွန်းတို့ပြန်ဖြေကြ၁၀ရာလောက်ကျတော့ယဟပရိသတ်တွေကိုကျော်တို့ပြန်တရားတွေအားထုတ်တဲ့အခါကျတော့စက်ကြဝဠာတိုက်တောင်းကနတ်ပြမအပေါင်းရောက်အဲ့ဆေနာရရနေပြီးတော့တမ်းမောင်တို့တစ်ချက်ထိုးတော့ချင်အ
အတ္တပြပါရင်မေးတဲ့မေးခွန်းတွေပြန်ဖြေကြတောင်းတဲ့တရားတွေတရားဟောပြအဲ့ဒါတန်းအောင်ရအချိန်အဲ့ဒီအချိန်တို့ပြပါပဲမြတ်စွာဘုရားဈေးနဲ့ချော့ပါတယ်ထိုင်ကားတရားလို့ဆိုအချိန်ကနေ၃နာရီဈေးနဲ့ချော့အဲ၃နာရီကြာတော့မှအဲ့ဒီမှာခဏအနားယူပါနောက်ဆိုရင်လည်းနေကြတော့တစ်ခါပြန်ထားစကြဝဠာတိုက်ကြောင်းစကြဝဠာအနန္တဘုသူအကေတင်ရမယ်ချေချွတ်ရမယ်ဆိုတာဆိုတော့ပြန်ထပြန်ထပြီးတော့ပြန်ချေချွတ်ကြတယ်အဲဒါဆိုပြန်နေရနေတဲ့လောကရဲ့ကိစ္စတွေကဘုရားကိစ္စ၅ပါးဆိုအဲဒီလိုဒုက္ခတွေမှာလုံလောက်စေခြင်းလို့ဒုက္ခအကြီးကျယ်တွေလည်းလုံလောက်စေခြင်းနဲ့အလေတက်ကလည်းလုံလောက်စေခြင်းနဲ့တိမ်မှုတဲ့ဒုက္ခတွေလည်းလုံလောက်စေခြင်းနဲ့အဲလုံလောက်စေခြင်းနဲ့စိတ္တပြတ်တာလို့ပြောမနာမနေတင်ကြပေးတယ်အဲတင်ကြပေးတဲ့တရားတော်တွေအများကြီးကြီးရတုတ်တန်တစ်ခုပေါ့ကနကမောက္ကလနာဘုံနာမေးလို့မြတ်စွာဘုရားပြောပြထားတာအရဏဘောင်းတွေရောက်လာတဲ့သာသနာအာဇာနည်ကိုတရားအထုတ်တယ်ဆိုတာအာဇာနည်ပဲဘာဖြစ်လို့အာဇာနည်လို့ပြောတာလဲဆိုတော့တဏ္ဍာရလုံးမှာတို့ကများသောအားဖြင့်တရားဘက်ကိုတိတ်မလဲကြတရားဘက်ကိုမလဲလဲနဲ့ပဲဘယ်မှာလဲချင်ပုံသွားလဲကာမဘက်မှာပဲချင်ပုံသွားတယ်ဘုသူစင်ကြီးရဲ့စိတ်ထဲမှာဖြစ်တဲ့ဖြစ်စဉ်ကာမရဲ့အထရဲ့ဓမ္မရဲ့မောက္ခရဲ့တကယ်ကြီးရှိအောင်လဲစောင်းမှာပါပါတူရယာလူလားတရားလေးတွေကိုလူချင်းတရားလေးတွေကိုကျိုးသာအထုတ်ကြတယ်လူလားလေကိုချစ်ခင်တက်တဲ့သူနဲ့အတူတူနေခြင်းရနေနေအောင်လဲကျိုးသာကြတယ်ဒါပြည့်ကျိုးသာတယ်ရဓမ္မရတယ်ပေါ့နေရတဲ့ခါလည်းနေရတယ်သူနေရတဲ့ခါလည်းမနေရဘူးနောက်တစ်ခါစီးပွားရေးတဲ့ဆရာကြအထညာတော်နဲ့လူတရားကာမနဲ့အထတော့မှာပဲအချိန်ကုန်သွားကြညာသောအဖြစ်ပေါ်လူတိုင်းတော့ပေါ့ကာမဂုဏ်ကြီးရှားပွေတယ်စီးပွားရေးကြီးရှားပွေတယ်အဲ့ဒါနဲ့အချိန်ကုန်သွားကြတို့တို့လည်းပဲတားနဲ့မယားနဲ့နေတော်လည်းပဲယင်ထဲမှာဓမ္မဝင်လို့ရတဲ့စိတ်ရှိရှိဓမ္မတတ်ဓမ္မသူတော်ကောင်းတရားတွေလိုလားကြတယ်ချိန်နေချင်းကမပေးလို့လားမလုံးနိုင်ရစိတ်ထဲမှာတော့လူလားမှုရှိတယ်လူတိုင်းလူတိုင်းဟာသူတော်ကောင်းချစ်ချင်တဲ့သဘောလေးတွေရှိပိုးဆိုတိုက်ခိုက်နေတဲ့လူတို့တို့ပဲဖြစ်ဖြစ်ညာတော်အားဖြင့်စိတ်ကောင်းစိတ်ညာလေးတွေအထိုက်တယောက်ရှိကြတုံးလုံးကြီးမဆိုးပါဘူးလုံးလုံးကြီးပဲကောင်းတဲ့လူရှိကောင်းတာနဲ့ဆိုးတာနဲ့ရောလူကြီးရဲ့အစ္စဒတဏ္ဍမှာစိတ်ကောင်းစိတ်ညာလေးတွေရှိမလဲတာမရှောင်တာလို့စီဝါရေးကြောင့်လူလူရေးကြောင့်လုံလိုက်တရားတော်လည်းပဲတရားဓမ္မကိုလိုလားတဲ့ဒီစရှိတယ်အဲ့ဒီစေတောင်းစုံများရှိတယ်လူလူတွေလုံးချစ်လို့လူဘွားရောက်လာတာပဲအဲ့ဒါကြောင့်လို့ခြေနေပေးတဲ့အခါမှာလူငယ်ဖြစ်စေလူကြီးဖြစ်စေတရားတွေလေ့လာကြတယ်ဒါဘုရားရှင်ရဲ့ဓမ္မဝါပဲလေ့လာကြတယ်လူတိုင်းတော့ဟုတ်ပေါ်တယ်ချို့ချို့ပေါ့လေ့လာကြတယ်တရားတွေရှင်သုံးယုံနဲ့အားမရဘူးမောက္ခဆိုတဲ့လွတ်မြောက်မှုလေလိုချင်တယ်တစ်ဆင့်နဲ့တစ်ဆင့်ပြင့်သွားတာကာမဂုဏ်ပဲလိုလားတဲ့ပုံစံတွေကာမဂုဏ်ပဲရှာတဲ့လူတွေရှိရတယ်အမြန်ဆုံးကာမဂုဏ်ကြီးရှာတယ်လို့မပြီးဘူးစီးပွားရေးအရေးကြီးတယ်စီးပွားနဲ့ကာမဂုဏ်နဲ့ဓမ္မသာနဲ့မြတ်မြတ်တရားမတရားမှုတွေမလုပ်ပါပဲနဲ့အကုသိုလ်တွေမလုပ်ပါပဲနဲ့မိမိတို့ဘဝရည်တည်နိုင်ပဲဆိုပြီးတော့ကာမအစင်အထဘုဒ္ဓရရှိတဲ့ပုဂ္ဂိုလ်တွေကြတော့ကာမအထလောက်နဲ့မပြီးသေးဘူးလို့လူဖြစ်လာတာစီးပွားရှာဖို့ကာမကိုခါသားဖို့လေးနဲ့လူဖြစ်ရချို့မနှက်ဘူးသာသနာတော်အတွင်းမှာသူတော်ကောင်းတရားတွေသိဖို့လိုတယ်ကျင့်ဖို့လိုတယ်ဆိုဓမ္မဆက်ရှာကြတဲ့ပုံပြီးရင်းကျက်လာတဲ့ပုံစံတွေကြတော့မောက္ခဆိုလုံးမြောက်မှုရချိုးကြတယ်လုံးမြောက်မှုဆိုတာလောလောဆယ်တရက်တရက်ပေါ့တရားဥစဉ်တွေကြရဲ့လုံးမြောက်
ောနောက်ကြတော့ခက်ကြကြလေးလုံးရောနောက်ကြမညံမုံညာရလေးအထိပေါ့လုံးရောမှုထူးမြတ်တဲ့တရားတွေရစိတ်ထူးသွားခြင်းနဲ့ပုဂ္ဂိုလ်ရရှိအဖြစ်ပြီးတော့လူကြီးရနေသွားတယ်ကာမနဲ့အထမှာပဲဒီကွာများတယ်ဓမ္မကြတော့နည်းနေသွားဘောက္ခကြတော့ပုံနေသွားတာလုံးရောမှုကြအဲ့ဒါကြောင့်မလို့ခြင်းစဉ်အစစ်စစ်တိတိယအစစ်စစ်တင်ညာလေးကိုတိမှပရမအုံးဆုံးပရမအုံးဆုံးတိညာကတင်ညာတိပေါ့တင်ညာတိကိုလည်းပယ်လို့မရတင်ညာတိကောင်းကောင်းတိမှအဲ့တင်ညာတိရကျေပြီးတော့မှပညာတိရှုမှတ်ပွားများအားလုံးကိုတိရဲ့အတိအောင်မြင်နိုင်တယ်တင်ညာတိကိုအထင်သေးပြီးတော့တင်ညာတိကိုမလေ့လာဘူးဆိုလို့ရှိရင်ကောင်းကင်ကရတဲ့ရတဲ့ကြတယ်မရနိုင်နောက်တကဒိဋ္ဌိတို့ဝိသိကိစ္စတင်ညာတိနဲ့ပထမပေရာလေးရညာတပရိညာတွေနဲ့ပေရအဲကြောင့်မလို့တင်ညာတိကိုလည်းပဲပယ်လို့မရအောင်အရေးကြီးတယ်လေ့လာရအခုတရားနာရဲဆိုတာတင်ညာတိဟောမြတ်စွာဘုရားအစင်းနဲ့ဟောထားတယ်ဟောအစင်းနဲ့ကတို့ကြည့်ရမှာပါလားပထမသိအောင်လို့ကတင်ညာတိနဲ့သိပြီးတော့မှကျင့်နိုင်အောင်ကြိုးစားနောက်ကြတော့မှသုံးနဲ့တိုင်ရောက်အောင်ပေါ့ကျင့်တော်ကျင့်တာပဲတဝက်တစ်ပြက်ပြင်ဖို့ငါတို့ကတပတ်တစ်ပြက်ပဲရှိသေးတယ်သုံးနဲ့မရောက်သေးဘူးမညံ့ပုံညာမရသေးဘူးဆက်ကြိုးစားအစဉ်စဉ်ပထမတိအောင်လို့ကတရားနာတယ်တရားဝင်ချင်းပါတယ်ဘုရောမတန်ပိုးတယ်တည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 ်တရားတွေတိရတာအစပထမမှာဘာကျင့်ရမလဲဆိုတော့မညံ့ပုံညာလိုလားတဲ့သူတော်ကောင်းတွေစပ္ပဓမ္မစပ္ပဓမ္မမှာတိရသိက္ခာမျက်မျက်လုံးလုံးနဲ့ဆောင်းဆောင်းရမယ်တိရလို့ပြောလိုက်ရင်သူတော်ကောင်းတို့ဒါနာလည်းပါတော့တိရဆိုတာတိရတစ်မျိုးတည်းပဲဒါနာနဲ့မဆိုင်ဘူးဘယ်လိုမဟုတ်အခုသူတန်းနေတဲ့ဒါနာတွေဟာသိက္ခာ၃ပါးနဲ့ဖွဲ့စည်းလိုက်လို့ရှိရင်တိရသိက္ခာထဲမှာဒါနာကုသိုလ်တွေပါတော့တိလာကိုသင်ပေးတယ်ဆိုလို့ရှိရင်ဘုရားတို့ကြားတဲ့ဧကဆုံးရဲ့လူတန်းတည်းအကုန်ဥပါမရပရမအုံးဆုံးတိလာကိုကျင့်ကြတိလာဆောင်စည်းနိုင်အောင်တိလာသိက္ခာရေမာတီအောင်တိလာကုသိုလ်ရရှင်းစေတိလာရဲ့မြင့်တက်လာသင်ကြားပေးရတယ်အညာပုညာလူသားတဲ့သူတော်ကောင်းများအစပထမမှာသီလကိုဒီဆိုင်ရမယ်သီလကိုတိအောင်လေ့ကြရတယ်ဒါပေမဲ့ရှင်ဘာသီလမဆောင်နိုင်တယ်မဆောင်နိုင်တယ်ပဲတိအောင်လေ့သီလရဲ့အကျိုးကျေးဇူးတွေတိလို့ရှိရင်ဆောင်နိုင်တာဝိပဿနာဘာဝနာနောက်မှတော့ဘာမှသီလကိုအရင်လေ့လာရလေ့လာလို့ရှိရင်သီလဆောင်နိုင်တဲ့စိတ်တွေပေါ်လာဆောင်ပြအောင်ဆောင်ပါအာနေလည်းမဆောင်နိုင်လည်းပဲရပိုင်းပေါ့။ဟာရပိုင်းတော့မဆောင်နိုင်လည်းပဲဒါယူပိုင်းပေါ့။ဆောင်းဖြစ်အောင်လို့ဆောင်းပါ။ဒီတော့လိုတမာရီလိုပညာလို့ဆိုတာမလို့ချင်ရင်လို့ချင်ရင်လို့လို့လို့ပါ။အာမလို့ချင်လို့မလို့ဘူးဆိုတာမလို့ချင်လို့မလို့ရင်ဒါတရားလည်းမှာပဲ။မလို့ချင်ရင်ဖြစ်စေလို့ချင်ရင်ဖြစ်စေဒီကတမာရီပညာကိုလို့ဖြစ်အောင်လို့ထူးစား။အလုပ်ရအထာမှာမှန်အောင်ပေါ့။ဒီတော့ဆောင်းတာပဲအမှားတယ်ဒိဋ္ဌိဆရာကြီးတွေသင်ပေးတဲ့အမှားမျိုးတွေဆိုလို့ရှိရင်လည်းဆောင်းလဲဆောင်းပါသေးတယ်။ဝိလိုချင်တာတို့၊လွားလိုချင်တာတို့၊ဒေဒီယာတို့၊ပုံနာတို့ကျင့်လိုက်ရတာအကြီးကျယ်ပဲ။ညစွာမြတ်သွားပြီးကြိုတာလေးကဘောပေါင်းကျင့်လို့ရှိရင်ဝိလိုတွေမှလွားတွေဖြစ်မယ်ဆိုတော့ညစွာမြတ်တရားနာလို့တို့အမှားတွေမှသိပြီးတော့မှတပည့်ကူတော့မှတရားတွေထိုက်လျောက်ကြားကြသစ္စာဘုရားသာတို့မမေးလို့မသိလို့ရှင်ကျင်းနေကြရလေတေလို့ရှင်ခွေးလည်းဖြစ်မယ်နွားလည်းဖြစ်ကျင်းနေကြရလေမရှိမစားဘယ်မှာမှကျရလေတေလို့လည်းခွေးဖြစ်ရနွားဖြစ်ရအမှန်တန်နဲ့နာတာပဲအဲ့ဒါမတိလအဖြစ်မှာလည်းပဲမှန်ကန်အောင်ပေါ့သစ္စာဘုရားသင်ပေးရကိုနဲ့နှုတ်ကိုအကုသိုလ်တွေမဖြစ်အောင်ထိန်းသိမ်းဆောင်ရှောက်တာတိလစိတ်မပါလေဝိဒံတို့မှာအာဟုကရီလူစုလိုက်တွေမဖြစ်အောင်ထိန်းသိမ်းဆောင်ရှောက်ကြတိလအဲ့ဒီတိလထိန်းသိမ်းဆောင်ရှောက်လို့ရှိရင်အဲ့ဒီတိလ
ဒါနကိုလည်းပဲအကျိုးကြီးစေနောက်တစ်ခါအချက်အချက်ကသမာဓိပညာကိုလည်းကျေးဇူးပြုဒီလောက်ဝင်လို့ဒီဆောင်းဆောင်တဲ့ပုဂ္ဂိုလ်ကဒါနပြုရင်မိမိဒါနပြုရင်မိမိဒါနအမှန်တန်အကျိုးများတယ်အလူရှင်ဟာတိလရှိရဲ့အဲ့ဒီတိလရှိတဲ့ပုဂ္ဂိုလ်လှူတဲ့အလှူမှာတိလမရှိတဲ့ပုဂ္ဂိုလ်လှူတဲ့အလှူရဲ့အကျိုးများတယ်နောက်တစ်ခါမိမိကတိလရှိရင်မိမိကိုလှူတဲ့ပုဂ္ဂိုလ်တွေဟာအကျိုးများတိလရှိတဲ့ပုဂ္ဂိုလ်ကိုလှူတဲ့အလှူဟာပိုအကျိုးများတယ်တိလရှိတဲ့ပုဂ္ဂိုလ်လူတဲ့အလူရဲ့ပုံကျိုးများတိလရှိပြီးတော့လူလို့ရှိရင်အလူရှင်ကတိလရှိရင်လည်းအကျိုးများလူကပုဂ္ဂိုလ်ကတိလရှိရင်လည်းအကျိုးများအကျိုးများတဲ့မဟာဖလဒါနအင်္ဂါ၅မျိုးပြတာအလူပဲပုဂ္ဂိုလ်တိလရှိရမယ်ဟောတိလအလူကပုဂ္ဂိုလ်တိလရှိရမယ်အဲ့ဒါတိလပဲစေတနာ၃ဉာဏ်ထက်တန်ရမယ်လူဘဝိတုကတပိယတတ္တတရားတည်းရှာလို့ရတဲ့ပစ္စည်းဖြစ်ရမယ်နောက်တစ်ခါအနေလုံးကံကံရဲ့အကျိုးကိုယုံကြည်တဲ့ကာမတက္ကရသမ္မာဒိဋ္ဌိဉာဏ်ပါရမယ်အဲ့ဒါအင်္ဂါ၅ပါးမြို့တို့လူတဲ့အလုပ်တွေအကျိုးကြီးမားသောအင်္ဂါ၅ပါးကိုတို့ရောလူကြတဲ့တန်ကြတဲ့ဟာမြို့တို့ကိုယ်တိုင်လည်းအခုသီလဆောင်တဲ့၅ပါးသီလအရဏသုံးပါးဆိုတဲ့သီလရှိတယ်ဟောသီလရှိတယ်ဆိုတာအကျိုးကြီးမားသောအင်္ဂါစေတနာသုံးနာထက်တန်ရမယ်ဘလူပြမလည်းဝန်တာမယ်လူစက်မလည်းဝန်တာမယ်လူပြီးတော့လည်းဝန်တာရမယ်မိတို့ပစ္စည်းဟာတမိယလက်တာဘာဘာတိလာထဲပြီးတော့ရရတဲ့ပစ္စည်းဖြစ်ရမယ်ဟောအမှုတို့ကဆိုးရုံပေးတယ်ကုသိုလ်ကကောင်းရုံပေးတယ်ဒီကုသိုလ်ကောင်းမှုကရွှေအိုးကြီးပြုံးတယ်လို့ပဲကျိတ်တွေကောင်းလို့ချမ်းသာရမှာပဲအဲ့ဒီလိုတိရတာကာမတက္ကရသမ္မာဒိဋ္ဌိဉာဏ်ပေါ့ဓာတ်တဲ့ပုံကြီးတိနိုင်ပုံကောင်းတာပေါ့အလူပေးအကျုံကံယုံနဲ့တဧကံမပြေပါအလူပေးတဲ့ဒီလေးပဲယုံနဲ့ဓမ္မသင်္ခါရတရားတွေအလူကံပုဂ္ဂိုလ်တဏှာတော်အရှင်သက်တွေလည်းယုံနဲ့ဓမ္မသင်္ခါရတရားတွေအော်ယုံနဲ့ဓမ္မသင်္ခါရတရားတွေပဲယုံနဲ့ဓမ္မသင်္ခါရတရားတွေဆိုတာအိစ္ဆာတရားဒုက္ခတရားအနတ္တတရားဒုက္ခသစ္စာတွေပဲဒီဒုက္ခသစ္စာတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့ဒုက္ခသစ္စာတွေကိုယုံနဲ့ကြောက်ဖြစ်မလို့ခြင်းချင်းဘုံတို့ဒီဒုက္ခသစ္စာချုပ်ငြိမ်းတဲ့နိဗ္ဗာန်ကိုရပါစေရောက်ပါစေဒုက္ခသစ္စာချုပ်ငြိမ်းကြောင်းရည်ရွယ်ချက်လူ့ဝမယ်အဲ့ဒါကြတော့ဉာဏ်ပညာပေါ့အစကတိလာအဆုံးကပညာအက္ခဓမ္မတုံးပါလေပဲတိလာနဲ့ပညာကိုအမျက်ဆုံးပေါ့အခုအလူလူတဲ့အခါမှာလည်းပဲတိလာလည်းပါတယ်ပညာလည်းပါတယ်အလူပဲအလူကတိလာရှိရမယ်ကြားထဲမှာစိတ္တထက်တန်ရမယ်ပစ္စည်းဟာတရားသဖြင့်ရှားရတဲ့ပစ္စည်းဖြစ်ရလေးချက်ဖြစ်သွားတယ်။ဟောနံပါတ်၅ချက်ကြတော့ပညာကံကံရဲ့အကျိုးကိုယုံကြည်တဲ့ဓမ္မတက္ကရသမားလေးဒီပညာနောက်တစ်ခါယုံဉာဏ်နဲ့အကြောင်းရဲ့အကျိုးကိုဖြည့်ချင်းပြည့်ချင်းတဲ့မိစ္ဆာဒုက္ခတတ္တဝသိခဲ့ဉာဏ်ပညာအဲ့ဒါဝိပဿနာသမာဓိဖြစ်ပေါ့ဝိပဿနာဉာဏ်ပညာအဲ့ဒီနဲ့ရှင်ပြီးတော့လို့ရှိရဲ့ပုံပြီးတော့အကျိုးကြီးတယ်တိလကိုသင်ပေးတယ်ဆိုရင်ဒါနာလည်းပါသွားတာအဲ့တော့ကုသိုလ်ကောင်းမှုပြုတဲ့သူတော်ကောင်းများကုသိုလ်ကောင်းမှုပြုတဲ့အခါမှာအကျိုးကြီးမားဘယ်လိုစိတ်ထားရမလဲဆိုတော့တိဟိတ်ဥက္ကဋ္ဌကုသိုလ်ဖြစ်အောင်ကြိုးစားကြပါရမီမြောက်တဲ့သဘောပဲတိဟိတ်ဆိုတော့အလောဘအလောဘအဘောဟိတ်ဩက္ကဋ္ဌဆိုတာရှင်းနေတောင်းနေအကုသိုလ်ကြီးခြံရတာအခုဓမ္မပုဇာတပည့်မှာအာလောဘအာလောဘအာမောဟဟိတိပါဝုဒ္ဓအာလောဘလောဘကိုထိမ့်သိမ့်နေရလောဘကိုရှည်လန်းမတည်နဲ့ဒီကုသိုလ်ကောင်းမှုတွေလုံးလို့ဉာဏ်နဲ့ဉာဏ်သာတိခန္ဓာဆန္ဒရောမှာပဲတဏ္ဍာဒုက္ခအတုယောဒုက္ခမာယာဒုက္ခဒုက္ခနဲ့တွဲနေတဲ့ဒုက္ခမျက်နဲ့ပြရလို့ဒုက္ခကိုပြန်ပြီးရောက်စေနိုင်တဲ့ဒုက္ခအဲ့ဒီကာမလုံဒုက္ခတွေမမျော်မှန်းနဲ့အာဟာရလောက်လို့ချင်းအကျိုးကတော့အကျင့်ကျေရတော့မှာပဲမရသေးတဲ့အကျိုးကိုလှမ်းမျောနေလောဘတော့ဖြစ်သွားတယ်ကုသိုလ်ကောင်းလို့ပြည့်တယ်သိတ
ာရင်တော့ပြီအဲ့ဒီကောင်းဆုံးချမ်းတယ်လို့အာသာတန်ခမ်းမင်းကြီးနဲ့မလို့ရအောင်ဒီလိုဆိုရင်ဒီအရှင်မလောဘကပူစီသွားတဲ့အထီးကမင်းတို့ဆန္ဒပြုရမှာကစိရခတ်တဲ့ခြုံရင်းနဲ့နိဗ္ဗာန်ကိုရပါစေရောက်ပါစေရအောင်ရောက်အောင်ကြင်ကြံကြိုးကိုအားထုတ်နိုင်ပါစေမညဘုံညာနိဗ္ဗာန်တို့လိုရတဲ့မညဘုံညာနိဗ္ဗာန်ရောက်ကြောင်းတရားကောင်းတဲ့ညစွာဘုရားဟောလာတဲ့တန်ခါတော်ရှိမဲ့လေးပြန်ဟောတယ်သိအောင်လည်းမလုပ်ဘူးတချို့ကသိအောင်လည်းမလုပ်ဘူးကျင့်လည်းမကျင့်သိအောင်မလုပ်တဲ့သူလည်းစာရတော့သိအောင်လုပ်တဲ့သူကတော့ပုံရတာသိတော့သိတယ်မကျင့်ဘူးအမကျင့်လည်းမရောက်ဘူးလမ်းကြီးတော့သိနေတာပဲတို့တို့လောကပဲဒီလမ်းကြီးကဖြူနေတာပဲဆိုတော့မတက်ရရင်မတော်အောင်မတော်တော့မရောက်ဘူးပေါ့တော့မှရောက်တယ်အဲ့ပထမတော့တိအောင်လို့ရမယ်တိအောင်လို့ပြီးတော့ချင်းရမယ်အခုတိဖို့အတွက်တိစရာဆင်းနေတိဖို့ကုသိုလ်ကောင်းတွေလုပ်နေကြတဲ့ကုသိုလ်ကောင်းတွေပုံမှန်လည်းလူဓမ္မလည်းလူကုသိုလ်ကောင်းတွေအများကြီးလုပ်ကြတယ်ဝေယဝိသရေလုပ်ကြတယ်လုပ်ကြတယ်တန်းကြတယ်အလောဘဟိတ်ပါပါစေလောဘမကြီးနဲ့ဒီကုသိုလ်ကောင်းမှုကြောင့်ဟေးချိပောက်ပါသေးလို့လောလောဆယ်ရာထူးတတ်ပါသေးလို့လုံးလုံးတဲ့ဘက်ကတည်းကစူပါရည်နဲ့အစဉ်ပြေပါလေဒါတို့တွေမတွင်းနဲ့အဲ့ဒါတွေတွင်းလို့ရှိရင်ကိုယ့်ကိုယ်ကနိဗ္ဗာန်အထိအကျိုးပေးနိုင်ပါရဲ့လားနဲ့အကျိုးတရားလေးနည်းနည်းလေးနဲ့အချိန်ကုန်သွားအလောဘမရှိသွားတဲ့အဲ့လောဘမပါစေနဲ့ဒီကုသိုလ်ကောင်းမှုဟာလောဘကုန်တဲ့နိဗ္ဗာန်ကိုရပါစေရောက်ပါစေအဲ့လောဘကုန်မှုအတွက်ပါရမီမြောက်အောင်ဘယ်လိုနှလုံးသွင်းရလဲဆိုတော့အများအတွေ့နိဗ္ဗာန်အတွေ့များတွေ့အခုသာသနာပြုနိုင်ပါစေဆိုတာသာသနာဆိုတာအများအတွက်သာသနာဟာတယောက်တည်းအတွက်မဟုတ်ပရိယတ်တိသာသနာပဲဖြစ်ဖြစ်ပရိပတ်တိသာသနာပဲဖြစ်ဖြစ်ပฏิဝေဒပဲဖြစ်ဖြစ်အများအတွက်အများအတွက်ဆိုတာသုံးသက်တဲ့ပုံနဲ့အကုန်လုံးသက်ဆိုင်အချို့အချို့ဝါဒတွေကကိုယ်လူမျိုးကိုယ်ပါတာကိုယ်နိုင်ငံအတွက်တည်ထောင်ထားတဲ့ဝါဒတွေလောဘဒေါသမောဟအဓိကအတ္တအပေါ်မှာအခြေတည်ပြီးတော့တည်ထောင်ရတာခန္ဓာတုပ်ပါပဲရှားရှိမခံပါဘူးရသော်ပြရဲ့ဝိပဿနာဝါဒအနတ္တဝါဒသစ္စာဝါဒအတ္တကိုအခြေမခံအနတ္တကိုအခြေခံတာငါအတွက်ပုံအများအတွက်အဲ့တော့လို့လည်းပဲသာသနာအတွက်အများအတွက်အရုပ်ဒိယသူဘောင်းလာချမ်းသာဖို့အရုပ်ဒိယသူအတူတူပြန်လဲဆုံတွေ့ဖို့အဲ့ဒီတော့အတ္တရေမအိုးစင်းနဲ့အဲ့ဒီအတ္တရေအိုးစင်းလို့ရှင်ပါလို့မပြောတော့ဝိပုတ္တနေတိယဒါနမဖြစ်တော့အများအတွေ့ဒီကောင်းတဲ့တရားတွေအများနာပြီးအများချစ်နိုင်ရပါလေအများလုံးရောက်ကြဒီအတွက်သာသနာအတွက်ဆုတောင်းတာနောက်တစ်ခါအများအတွက်တည်းဟုတ်ဒုက္ခသစ္စာကိုလည်းဉာဏ်မြင်အောင်အလုံးစုံနိုင်ရယောယောဒုက္ခတဒုက္ခဆိုတာလည်းပဲဒုက္ခပါပဲပြညတ်ဒုက္ခယုံဉာဏ်ဓမ္မသင်္ခါရတရားတွေပဲအဲ့ဒီရောက်အောင်နှလုံးသွင်းနိုင်ရတတ်နိုင်လို့ရှိရင်ဘုရားတရားတန်ခါကိုကြီးညိုလို့လူပြီးပြီမိမိတို့ဟာဒီလူတဲ့ကုသိုလ်ဟာမြန်မြန်ဆန်ဆန်မျက်ညာပုံညာရနိုင်အောင်ဉာဏ်ပညာသူရှိရမှာတော့ဘလောက်ပဲလူလူဘာပဲလူလူဘာမြဝန်တဲ့လူတွေဘာမဝန်းနဲ့တူပြည့်ခါတလုံးမရဟောအလူကပုဂ္ဂိုလ်တွေရုံနာမှာသင်္ခါရတရားတွေအလူပဲပုဂ္ဂိုလ်တွေရုံနာမှာသင်္ခါရတရားတွေမိစ္ဆာတရားတွေဒုက္ခတရားတွေအတ္တတရားတွေဒုက္ခသစ္စာတွေပဲဒီလူတဲ့ပုဂ္ဂိုလ်ကြောင့်ဒုက္ခသစ္စာတွေသိသိချာချာသိပြီးတော့သမှုရကိုပယ်နိုင်ပါစေဒီရောဒဆိုင်ပါစေဒီဒုက္ခသစ္စာကြီးထပ်ပြီးတော့မရပါစေနဲ့ဒုက္ခကျွတ်လွတ်တဲ့နိဗ္ဗာန်ကိုရပါစေရောက်ပါစေဒီမှာရောပါလို့ရည်ဆွဲတောင်းတဘောပေါ့ပါဆိုဒုက္ခကိုမြင်မှအိဗာမလို့ဒုက္ခကိုနေနေမြင်နေနေလို့များများမြင်များများလို့အစွမ်းကိုမြင်လို့ရှိရင်တော့မညာပုံညာရတာဒုက္ခကိုမြင်အောင်မကြည့်ပဲနဲ့ခန္ဓာဒုက္ခသတ္တရဒုက္ခကိုမမြင်ပဲနဲ့အိဗာလိုချင်ပါတယ်ဆိုတာဒါသူပြောသူပြောတဲ့လိုချင်တာပါထုံနှန်းစင်တာပါတကယ်မလိုချင်ပါဘူးအဲဒါကြောင့်မလို့မိမိတို့ရဲ့ကုသိုလ်ဟာချိမိမိမိအကျိုးကြီးတဲ့ကုသိုလ်မျိုးဖြစ်ဖို့အတွက်ပါရမီမြောက်အောင်ဝိဝတ္တနေတိကဌာနဖြစ်အောင်
ဒုက္ခသစ္စာကိုမြင်အောင်ဆင်ញင်မှာမြင်အောင်ဆင်ញင်ပြီးတော့ဒုက္ခသစ္စာမှာလွတ်လွတ်ချွတ်လွတ်တဲ့စိတ်နဲ့ဒီမှာကာမဘုံတွေခံစားဖို့အတွက်တထေးဖြစ်ဖို့အတွက်အဲ့ဒီစိတ်ကြီးတော့ဘယ်လိုလဲတထေးဖြစ်လဲပဲအဲ့ဒါဗညာပုံညာမြင်ရင်အပေပြန်ကြအောင်ပါလူမင်းနဲ့လည်းဘာမင်းတွေပဲဖြစ်ဖြစ်အဲ့ဒါမညာဘုံညာမရလို့ရှိရင်အပေပြန်ကြနိုင်မယ်ကုသစေလူလည်းကြနိုင်တယ်ဘုံကြီးလည်းကြနိုင်တယ်အဲ့ဒါကြောင့်မို့လို့မိတို့လုပ်ခဲ့မှုတို့မှန်သမျှဝိပဿနာဉာဏ်နဲ့တိုးတက်ပြီးတော့မညာဘုံညာနည်းနည်းဆန်းဆန်းရပါသေးမညာဘုံညာရပါဒီတဏ္ဍာလောကကြီးမှာမြင်မြင်လုံမြောက်ပါစေဒါလို့စိတ်ညှိုးထားအဲ့တော့အာလောဘဟိတ်ရောအာဒေါသဟိတ်ရောအာမောဟဟိတ်ရောပါတော့ဒီစီစီရတယ်ဘဝမတွေ့တာဘူးနောင်လာမဲ့နတ်ချမ်းသာတွေကာမဂုဏ်တွေကိုလည်းပဲလှမ်းပြီးတော့မမက်မောဘူးဆိုရင်အလောဘဟိတ်။အာမြစ်တာစေနာနဲ့တဏိခံပြီးတော့ကျမ်းမာကြပါစေချမ်းသာကြပါစေဆိုရင်အာဒောသဟိတ်။ဘုရားလူယုပင်တန်တွေဒုက္ခသစ္စာတွေကိုမြင်အောင်နှလုံးသွင်းနိုင်လို့ရှိရင်အာမောဟဟိတ်။အလောဘဟိတ်အာဒောသဟိတ်အာမောဟဟိတ်။အဲ့ဒီဟိတ်သုံးပါးရှင်းလိုက်တော့တိဟိတ်။ဥပဒါကုသိုလ်ကြတော့ရှင်းတဲ့နောက်တဲ့မှာကုသိုလ်တွေချမ်းရတယ်။စေတနာသုံးတန်အလူငယ်လည်းဝမ်းမြောက်ဝမ်းသာဖြစ်တယ်၊သူစဲမှာလည်းဝမ်းမြောက်ဝမ်းသာဖြစ်တယ်၊သူပြည့်ရလည်းဝမ်းမြောက်ဝမ်းသာဖြစ်တယ်။ဟောဒါရှင်းတဲ့နောက်မှာစေတနာတွေချမ်းရတယ်။ဒါလည်းဥပဒ္ဒါလို့ပြောလို့ရတယ်။တဏှာဖြစ်အခုသူတော်ကောင်းတို့သူကြတယ်ဓမ္မပူဇာအနေနဲ့ကိုတတ်နိုင်တယ်လို့သူကြတယ်။အဲ့ဒီဒါနကိုအခုသီလလိုက်တော့သီလကုသိုလ်ကချမ်းရသွားတယ်ဒါနကုသိုလ်ကိုတိရကုသိုလ်ဝါချမ်းရင်တိရကုသိုလ်ကြောင့်အခုတရားကိုမမတာတာနာကြနေတော့တရားနာတာဓမ္မတဝနာကုအဲ့ဒါဘာဝနာထဲမှာပါတယ်ဓမ္မတဝနာဓမ္မဒေသနာဘာဝနာကုထဲမှာပါတယ်ပဋိဒါနပဋ္ဌာနမောဒနာကဒါနကုသိုလ်ထဲမှာပါတယ်နောက်တစ်ခါဒါနတိလဘာဝနာအပ္ပစာယနာဝေယဝိသကတိရကုသိုလ်ထဲမှာပါတယ်အဲတော့ဘုံညာကိရိယာဝတ္ထု10ပါးကိုအကျင့်ပြန်ပြီးပွဲလဲလို့ရှိရင်ဒါနတိလဘာဝနာထဲမှာအကုန်ပါသွားတယ်ဒိဋ္ဌိစုကမ္မကတော့ဒါနနဲ့လည်းဆိုင်တယ်တိရနဲ့လည်းဆိုင်တယ်ဘာဝနာနဲ့လည်းဆိုင်တယ်အခုသူတော်ကောင်းတို့တရားနာနေတာဟာဘာဝနာကုသိုလ်ထဲမှာပါတယ်ဓမ္မတဝနာအဲတော့သူတော်တို့ရှင်ရေဓမ္မပူဇာအရှင်ကိုတိရကုသိုလ်လည်းခြံရတယ်ဘာဝနာကုသိုလ်လည်းခြံအဲ့ဒါကြောင့်မလို့ဥက္ကဋ္ဌကုသိုလ်ဘုရားကောပစ္စည်းပစ္စည်းအပေါ်မှာမတွေ့တာမတတ်မတားလည်းအာလောဘဒီကုသိုလ်ကြောင့်ခံစားရတဲ့နတ်ရဲ့ကာမဂုဏ်တွေကိုလှမ်းပြီးတော့မမက်ဘောကာမဂုဏ်ရဲ့အပြစ်ကိုမြင်အောင်ကြည့်ရတယ်အဲ့တော့နတ်ကာမဂုဏ်တွေကိုလှမ်းပြီးတော့မမက်ဘောမတန်တာဘူးအဲ့ဒါဆိုလို့ရှိရင်အာလောဘဟဲ့အကုန်လုံးဘုမမေတ္တာစေတနာထားတော့အာရောဓဟိယုတ်ဉာဏ်နဲ့ကြောင်းတွေကြိုးတွေဖြစ်ဖြစ်ရခြင်းနဲ့နေသဒုက္ခအတ္တတို့ဒုက္ခသစ္စာတွေကိုနှလုံးသွင်းတော့အာမောဟဟိအဲ့တော့တိဟိကုသိုလ်တွေခြံရတော့ဥက္ကဋ္ဌတိဟိဥက္ကဋ္ဌကုသိုလ်အစရေအဲ့ဒါသင်ပေးတယ်ညစွာပြသီလသိက္ခာသင်ပေးတယ်ဆိုရင်တိရလို့ပြောလိုက်တာနဲ့ယောဂီဒါနတွေပါပါသွားတယ်သူတို့ဘာမှမပြုတာရင်ပါသွားတယ်ဥပမာဆိုတော့ပြောတော့ပရိစ္ဆေသဘောပမှာအဝိဇ္ဇာပစ္စယသင်္ခါရပြောလိုက်အဝိဇ္ဇာပစ္စယသင်္ခါရလို့ပြောလိုက်